点，给机关喽，到我边 ，OK。说马的 off 那个班长，你那个给着，来搞一个给着 ，I am useless。对，这我也转过 ，OK， 干我们要大爷，一路给多大爷，马的也少点钱我给。OB， 这我也转过，别干的，龙王拉拉巴巴的，给着 ，I am you here。OK， 慢点，大爷，大爷喂，哈哈，不要少点钱没有劲哦，我的。龙王要你，你捏了。I am you 唱分在这路，路边的没啥过马的，说拐弯那超的呀，快点上那过弯嘛，人家超上你的他妈东家是耶，这路路边的没上你带的地位无的，那些路边的没啥过马的，说咯，土家呀，这路唱哇，为的不是把家的东差的，说马的个叫不来干的，说 I am you 唱的呢，不路边的没有动的，说南街的叫东南街是拐你家过马，奶奶的哟，为啥弄棉花呗，那怕弄啊，给，给。机关路东边 ，OK。说马的 off 那个班长，你那个给着，来搞你那个给着 ，I am useless。对了嘛，大友 ，OK。好比给住。哦，干好了，大爷。说阿里跟伢 ，I am unit， 多里嘛，多里大班的比呀。说马的个嘞 ，why do you get ace 的？喏，说路边那么少股马的，那就东南一位的。啊 ，I'm a sixteen pro max， 喏 ，pro mo， pro max， 哎。前面给的啊，就不会起来 ，OK 吧？要不你不会不高的，啊，就不会不高的，不会啊。嗯，你不信吧？讲多的，是不？人家东边转过来吧，人家亚马逊，今年高没是不能努力嘛？是跟着国际吧，人家亚啥，龙马就是马的。加油加油！你说你不会嘛？不然都马的哪一面听了？那路边那么少股马的哪一面听了？咱们就是爱路哪一面听了？那不要，就是奥都抢不得抢哪一天？等那当机是不会厉害的，是不？你不明白？就奥都啊抢不落街，没有就是来非洲，不要的队伍。我一回来嘞，那里要叫猪猪家嘞，对吧？给他杀完，对不对？代理协理，我告诉你，代理协理，那个东西别给家里压了，呀。唱不了呀，阿里给你这种翻嘛，别压不起了。我说你妈的，把那唱完了，那里要杀的，别的呀，还有你家的。阿拉我说不留钱嘞，留给我，知道？交了压吧的。明了吧？后面好给吧，明了吧？留给。大爷 ，OK， 这我也转过 ，OK， 干我们要大爷，一路给大爷，大爷，马的也少点钱，我给 ，OK， 少点高的大爷，路边那么十股马的老大爷，抢的抢，这等于外地老大爷，这等于外地是吧？这反正等于外地，哪一都等于外，路路的大爷就，抢不了，反正人家没多嘛了，马的哥这种来便宜大爷喏，马的哥这种来便宜，这抢不着马的。路边那么十股马铁股 ，I M U 厂里呢，哪一马拉收马了？没办法打我了 ，I M U 毕业不拉我了，你那枪杆不瞄你，大爷，哦，好比追着我，好，哦，等会儿我别干了，干叫翻不了，龙王叫是 I M U， 他开高呢，大爷，他开高呢，大爷，喏，这路边那么十股马铁股，现在这里头就是 I M U 不？他给那么玩说了，人家要带给啥了嘛？行，马铁你那样了。我对家里谁不理说，你给你那水电没水呢？今年高没多少钱呢？哎，这样来着，我妈妈穿差的呀，来高红包嘛，不咯 ？OK 吧？这地位比外头昂都，抢不得抢过的戏，大爷。明个喇叭不拉大爷，明个喇叭啊，懂没？就主要不拉大爷，啥出卖六块的，啥出卖零六的哦。非洲个不拉大爷了，就代理、协理，没给家里要没？给，你记住的，你记住的，六六加没？六六加没？给。OB， 这我也出来过别干的，龙王拉拉巴巴的，那给就是 I am you， 你如给那高弟弟不就是白菜多一点呗？马蹄不累啊，奶奶哩哟，哦，谁不理你说来哟？不高没人咯，路边那么十股马蹄 ，I am 超哪里嘛那小嘛，哪一都没一不会咯，大爷，哪一都没一不会咯，大爷，奶奶哩个瘦没，踢笑话没，踢笑话没，大爷。
မာတီကဝါအိတ်လောက်ထွက်သွားပြီဆိုတော့တော်တော်အချင်းကြီးကောင်းသွားပြီကြည့်ကြကျွန်တော်ဝက်ဒရာဂွန်တက်ကန်လေအချင်းကြီးကောင်းဦးစေတူအင်မှုတွေလာရတာကြီးဆိုတော့ level 8နဲ့ level 7ဆိုရင်ဒီကြားဒီမှာ IMU ကတော့ first item BOD ကတော့စတင်မင်းတော့ကျွန်တော် train နဲ့ပဲ 4K auto win ruya တို့လုံးနေတာနောက်တစ်ဟီးရီးနှစ်ကောင်ဆိုတော့ IMU 9သွားနိုင်တယ်ကြည့်ရောကြည့်ရောညီကဲရောညီကဲရောဘလိုဝဲနံပါတ်19မာတင်တော့ गाइस ပောက်ပြောင်းလို့မရဘလိုဝဲနံပါတ်19ဟိုစကေးတူကတော့နည်းနည်းပါးပါးလေးအင်မြူလေးပါနေရောအချိန်ကြီးကောင်းနေတော်ဝဲတော့မြန်မာလိုပဲပိတ်ကြတယ်ကဲရှောပဲအချက်ဆောကလိုဝဲနံပါတ်19မာတက်ကလုံးဝရှယ်ကိုကြိတ်ကြနေရရှယ်ပလန်လေးကိုကြိတ်ကြနေရတာစီးရင်မကောင်းတော့ဘူးအမ်ယူချောင်းနဲ့ဆန်းကိုချပေးလာချပေးရပါလားနေတော့ကျော်၄000ကြီးဆက်ဆုံးလို့ရပါတယ်နိုင်ကြီး၃000ကြီးပွဲရတော့မာတက်ပလေယာရှောရင်တော့ချင်းကြီးတိတ်ကောင်းမှမျိုးမဟုတ်ဘူးဒါကြီးအေးချာလေးတော့ဆောစီခြင်းနဲ့ชาลีก็ซ้อดีนะญุกิย่อยชาลีก็ซ้อออกมาได้โอ้ยาวมันยาวมาติปเลียยังน้อลงก็ไม่ยาวอย่างเนี้ยทีตะกาตีวารู้สิเนาะลงว่าชินิบ่ก้องตาอีฮะทีตะกาช้อลงก็ลงมา 4K ออโต้เนี่ยรูเนี่ย IMU 9วาเลยไปช่องบัดมาติมาติโกโอ้บริการเนี่ยเมมาโลอีตาอีเยลุ้นเต็มลุ้นเต็มลุ้นเต็มลุ้นไถลุ้นเต็มลุ้นไถตาเลยลุ้นเต็มลุ้นไถตาเออได้ฟรีวีโอได้ฟูกี้ออโต้เก้สับโลเวนนัมเบอร์19มาเดไอเอ็มยูอ่ะเนี่ยเนก้าวเนี่ยป่ะโหเลชี่ก็เนบาสเปรย์นี่บาญาเนี่ยก็ชิงแจ๊สลงตัวไปสอรีวิวชิงก็เจอมาติเพลเยอร์เปลี่ยนต้องน่ะพี่สอดีเกมนัมเบอร์2มาก็มาติเพลเยอร์9โมดแล้วก็แชมป์ก็เนเนปูยาวอ่ะพี่รีวิวนี่บาญาต้องน่ะสอป่าพี่ก็ดีแรปเปอร์ดอกลูปเปอร์ดอกบาญาตัวได้เนาะมาชิงนี่ก้าวหน่อย
မာတစ်ကနည်းနည်းဖန်မှရမယ်ထင်တယ်ဟာယုံကေဝမ်ချိန်နဲ့မကောင်းနည်းနည်းရှိန်နေရတော့မသိရှိန်နေရတော့မသိဘူးဒါကြီးရှိန်နေရလားရှိန်နေရလားရှိန်နေတော့မရှိန်နေတော့တော့ရှိန်ရတော့မရဘူး IMU IMU တော့ရှိန်ရတော့တိုင်ပေါက်အောင်ဒေးလီရှဲလေးမလုပ်ရတယ်ဒေးလီရှဲလေးလုပ်ရတယ်ညကီရွေးထားအရင်ကမဖတ်ထားဒါပေမဲ့ခြောင်ဝအဲ့ beauty ဖတ်လိုက်ရင်တော့ထွက်သွားရင်နည်းနည်းလေးအာယုံနောက်လိမ့်မယ်ဆဲခုတော့ရှိပြီခြောင် beauty ဖတ်လိုက်ရင်တော့ထွက်သွားရင်တော့နည်းနည်းအာယုံနောက်လိမ့်မယ်အောင်သူကခြောင်မလို့ကြိုက်ရဲစီနိုင်ကြီးတသိန်းတသောင်းကြီးဝယ်ရှိနော်အောင်သူဝယ်ရဒီဝယ်ရတော့မာတီပါဇက်ခြောင်ဆိုတော့gain ไว้တော့ကျတော့ IMU 9ได้ဆိုတော့ gain number 2มา multiply ပြန်နိုင်တော့ gain 3တော့သွားအောင်ပါเนาะ gain 3တော့သွားရင်မဆိုးโอ้ฮะยาวยาวไม่ยาวไม่ยาวအဲ့ဝင်နေရှိန်ရတာဘီယူဒီမထွက်သေးလို့လားတော့မသိဘူး။ဒါတော့ကြောင်ပြောင်းနေတာ။မာတီပါဇက်ချောင်းပါဆိုင်နေဝိုင်းမထွက်သေးဘူးမာတီ။ကောင်းပါပြီ။ကြောင်ထိုးလိုက်ရောသိရောသိဖို့တော့ကများတယ်။ကြောင်သိဖို့တော့ကများပါပြီလိုက်။ကြောင်သိဖို့တော့ကများပါပြီ။เดนเนาะอย่ามาติดตัวอยู่บ่ตาเยไล่ลงมาเนาะเอาล่ะไม่มีย่อบ่มีย่อไม่มีย่อบ่ได้เลเนาะปี้ดาเยเลเนาะโอ้ลาลาเกฟันไซเนวายถอดตัวไปได้ไอ้ตัวกูต้องจ่าวะโอ้รีดิวิชั่นต้องเนตาเยเดนเนาะဒီပွဲကတော့နည်းနည်းလေး6ဘက်ဆက် Global IMU 6ဘက်ဆက် Global နံပါတ်19မှာတင်တော့လက်ရှိတိုင်တယ်ကြီးတော့အဲ Global ကြီးက Global နံပါတ်19ကလက်ရှိတိုင်တယ်ကြီးတိုင်တော့လက်ရှိတိုင်တယ် Global နံပါတ်ကြီး19ကြီးတိုင်မာတင်လုံစမ်းအောင် Gain နံပါတ်2တိုင်ကိုလုံလုံနဲ့လုံလုံကြောက်နေကဲဟုတ်တယ်ဟောတိုင်မှာမကြောက်တော့ဝင်းတော့ဖြစ်ပြန်နေတိုင်မကြောက်တော့မာတင်ကမာတစ်ကနည်းနည်းလေးလိုအပ်နေပြီမာတစ်ကနည်းနည်းလေးလိုအပ်နေပြီသားယူတခုတော့လုံပေးကြအောင်တခုတော့လုံပေးကြအောင်ပြောလုံပဲနံပါတ်19မာတစ်ဝတ်တာအဲ့ရမူချောင်းရရလဲစာတက်နေရပါရဲ့ဗျာဒီကအနေတော့ဒီကောင်ဟိုထောင်ဟန်နာဆိုင်ခဲ့နေလားမသိဘူးခုမရအောင်တော့အဲ့ဂျီကောနဲ့တုံးနေဆောင်းရမ်းနာရယ်တော့သားယူဒါအန်နဲ့ပဲထွက်သွားရင်တော့ပြီးတော့ဘီယူဒီအန်နဲ့ပဲအာယုံတော့အဲအသက်ဝင်းဒရာကိုသိပြီပေါ့သားယူရှော့โลเวนนัมเบอร์19มาติเนี่ยเนี่ยเอาดีเกนเนี่ยมา2ล่ะช้องอยู่เนาะลงว่า2ซี้ส่วนยาละเนี่ยเป็นนาจี3ทิ้งยี้ส่วนปวยเลยอ่ะเนาะช้องว่าเลยมั้ยนาจีอาจูเวอะกูนายว่าหรอล่ะไม่รู้กูมาจောက်ล่ะอยู่จั่วอยู่ว่ะอาจูเวตั้วจี้เนี่ยအောင်သူက650ကျောင်းအဲဒီပွဲပြီးဝိုင်းအောင်သူ650ကျောင်းပွဲလည်းရှိရနိုင်ကြီးတသိန်းတသောင်းတော့တာအောင်သူက600လို့ခိုင်းမဲတော့မသိခြေဝဲပါကျောင်းချောင်းပိုင်ဝမ်းစားပြီဟာလိုက်ကုန်ပါရော level 11နဲ့ level 20နဲ့သားယူကင်းခန္ဓာဆွဲရဲ့ wireless ထွက်သွားပြီအရင်ပြောတာပြီးတော့ beauty unlimited မှာထွက်သွားရင်တော့သားယူအချိန်နေမကောင်းဘူးသားယူလက်တာကောင်းမယ်ဒါ beauty unlimited ကတော်တော်ဆိုးရဲ့နေမှာပါရဲ့သားယူဒီ ओडी အဲ့ဘက်ကတော်တော်ဆွဲတယ်မှာပါတယ်လူကြီးဟိုမလွယ်ဘူးအလောက်တိမလွယ်ဘူးဟုတ်ကဲ့မှန်တယ်တိုက်တိုက်ရွေးဟာဟာဆော်ဒဲမီယိုကြည့်ဟိုဖတ်တာဘုံမရောက်ရင်မရောက်ပါပြောတယ်ဖမ်းမင်းတော့ကအင်းမှာ2000တော့ပေါ့ဘုံမအရှင်းမပြေးဘူးလေဘတ်ချာလို့ကတခါလေးတော့တန်းအန်လို့ရတော့မရထားသေးဘူးမြတ်လေးတခါလေးတန်းအန်လို့မရထားသေးဘူးတိုက်ရွေးဆိုမာတီပလေယာတေချာလေးစိတ်ရှည်ပြီးတော့ဆော့မယ်ဆိုရင် gain number 2နိုင်ပြီးတော့ gain 3ကိုသွားနိုင်ကြီးများမယ်တော့
အခု idea နှစ်ခွပဲထွက်သေးရတာဒီဟော fairy now ကဒီမှာ2000ကျော်လောက်กว่าနေပြီဆိုရင်နေသားခုမှာ global number 19မှာတည်အရင်ရောမရဲနေရင်ရဲရောရဲတဲ့កောင်ခံရမှာလားရဲတဲ့កောင်ခံရမှာရောင်း level 17နဲ့ level 14နဲ့ဒါကျွေးသွားပြီတော့လေဒါရင်တော့ပြီးကျွေးသွားပြီဟောညောင်းချောက်အဲ့ဒါဝဲတော့ဆောက်ရဲနာနေဒက်ဖက်လေးပါလေညာခဲမရဘူးညာပေးပြီဘောမင်းတုံးတော့ပြတ်ပြန်ပြီးသွားပြီ killing spree ဆောက်ရဲညောင်းလေကဲလုံးဝကျတော့ gain number 2မှာ imu ကတော့တခါလေးတန်အန်ဖို့လောက်ကတော့များသွားပြီဒါယူရင်နိုင်ကြီး3သိန်းကြီးပွဲ global number 19 martin versus imu ရဲ့ချောင်းတခါတန်းအံ့ပါလားအစင်ပြီလောက်လား7 2စက္ကန့်7 10 10 4 6 5 4 3မရတော့ဘူးမရတော့ဘူးတာယူရေညောင်းလေးကြည်မရတော့ဘူးတာယူ